အစိုးရကိုယ်တိုင်လက်နက်ကင်အဖွဲ့အစည်းတွေနဲ့ဆက်ဆံရမှာတိကျတဲ့ထုတ်ပြန်ကြေညာမှုတွေမရှိခဲ့လို့မတရားအသင်းပုံမှာစက်ခွန်တစ်ကိုလူတိုင်းသတိထားမိတာအားနည်းနေရတဲ့အကြောင်းသတင်းစာဆရာကြီးဖော်တောက်ကြတာပြောပါတယ်ဒေါ်လေးလေးမွန်သတင်းပေးပို့ထားတာပါရှင် လက်ရှိတိုက်ပွဲဖြစ်ပွားရာဒေသမှာအသက်အန္တရာယ်ကြားကတရင်ယူနေကြတဲ့မီဒီယာတွေအတွက်စက်ခွန်တစ်ပုံမှန်နဲ့အရေးယူလာနိုင်တဲ့အပေါ်ဆရာကြီးဖို့တောက်ကြကအစိုးရရဲ့လက်ရှိအားနည်းချက်တွေကိုအခုလိုထောက်ပြပြောဆိုလာတာဖြစ်ပါတယ်။အမှားတော့ပပ်ဘလစ်ကကြေကြေပြပြသိအောင်အစိုးရကထုတ်ပြန်ပေးသင့်တယ်။အဲပပ်ဘလစ်ကကြေကြေပြပြသိမှသာလေဒီဥပဒေရဲ့အတိမ်တက်ကိုတည်ပြီးတော့ရှောင်
ထုတ်ပြန်ခဲ့ပူပါတယ်အခုရတားအစိုးရလက်ထက်မှာတော့ပုံမှန်စက်ခွန်တင်တဲ့မညှိစွန်းအောင်ထုတ်ပြန်ကြေညာချက်မျိုးကိုပြည်တွင်းညဉ့်ညဉ့်ရေးခေါ်ဆိုခဲ့ပူတဲ့ထောင်900 အခုရတားအစိုးရလက်ထက်မှာတော့ပုံမှန်စက်ခွန်တင်တဲ့မညှိစွန်းအောင်ထုတ်ပြန်ကြေညာချက်မျိုးကိုပြည်တွင်းညဉ့်ညဉ့်ရေးခေါ်ဆိုခဲ့ပူတဲ့ထောင်900 ဆက်သုံးလောက်ကထုတ်ပြန်ခဲ့ပူပါတယ်အခုရတားအစိုးရလက်ထက်မှာတော့ပုံမှန်စက်ခွန်တင်တဲ့မညှိစွန်းအောင်ထုတ်ပြန်ကြေညာချက်မျိုးကိုပြည်တွင်းညဉ့်ညဉ့်ရေးခေါ်ဆိုခဲ့ပူတဲ့ထောင်900 ဆက်သုံးလောက်ကထုတ်ပြန်ခဲ့ပူပါတယ်အခုရတား